မင်္ဂလာပါရှင်မြန်မာနိုင်ငံတော်မှာရှိရဲလူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်အပတ်စဉ်ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero တွေတို့ကတင်ဆက်ကြတာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့အချင်းထောင်တွေထဲမှာအာနာပိုင်းတွေကအသက်အန္တရာယ်ကိုချိန်ချောက်တာတွေ၊လိင်ပိုင်းဆိုင်ရာစော်ကားတာတွေနဲ့စိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိပ်စက်တာတွေကိုလွတ်လာတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့ပြောပြချက်အရာသိလာရပါတယ်။ဒီဆောင်မကိုဒို့အတန်ရဲ့မိတ်ဖက်မီဒီယာဖြစ်တဲ့တန်လွင်ကျိုင်းကသတင်းတော်မျက်သစင်ကတင်ဆက်ပေးမှာဖြစ်ပါတယ်။အနာသိမ်းပြီးနောက်နိုင်ငံတော်ဝန်ကအချင်းထောင်တွေမှာလူ့အခွင့်အရေးတွေဆူဆူဝါးဝါချိုးဖောက်ခံနေရတာကိုနိုင်ငံရေးအကျဉ်းသားဟောင်းတွေနဲ့ခံဝင်နဲ့ပြန်လွတ်လာကြသူတွေကပြောကြပါဗျ။အနာသိမ်းပြီးချိန်ကစလို့နိုင်ငံရေးအကျဉ်းသားတသောင်းကျော်ကိုစစ်ကောင်စီရဲ့လုံခြုံရေးအဖွဲ့တွေကဖမ်းဆီးထိန်းသိမ်းခဲ့ကြပါဗျ။ဖမ်းဆီးခံနိုင်ငံရေးအကျဉ်းသားတွေဟာနိုင်ငံတကာဥပဒေအရအကျဉ်းသူအကျဉ်းသားတွေရပိုင်ခွင့်ရှိတဲ့ဥပဒေအကာအကွယ်တွေကိုပင်မဆိုထားနဲ့လူတိုင်းမဖြစ်မနေရပိုင်ခွင့်ရှိတဲ့အခြေခံလူအခွင့်အရေးကိုပင်အကျဉ်းထောင်တွေအတွင်းဆုံးရှုံးနေပါတယ်။အဲ့ဒီထဲမှာဖမ်းဆီးခံနိုင်ငံရေးအကျဉ်းသားတချို့ကိုထောင်အာဏာပိုင်တွေကရေငတ်ထားတာ၊ထမင်းမကြွေးတာ၊စိတ်ကူးတာခွင့်မပေးတာတွေအပြင်သူတို့လိုချင်တဲ့အဖြေမရမချင်းစစ်လိမ်မီနဲ့တိုးတာ၊ချင်းကျိုးပေါ်မှာဒူးထောက်ခိုင်းတာ၊ခြေသလုံးကိုပလင်းနဲ့လှိမ့်တာနဲ့ခန္ဓာကိုယ်တစ်ခုလုံးဒဏ်ရာပလပဖြစ်သွားတဲ့အထိရိုက်နှက်နှိပ်စက်တပ်ဖြတ်တာတွေခံနေရပါတယ်။အချင်းထောင်တစ်ခုမှာအချင်းချခံရပြီးပြန်လည်လွတ်မြောက်လာတယ်။နိုင်ငံရေးအချင်းသားတဦးကအခုလိုပဲပြောပြလာပါဗျ။ကျွန်တော်တို့နဲ့အနီးကဆုံးနေခဲ့တဲ့ဦးပေါ့နော်။နှိမ့်ဆက်ခံရမှာသူဆိုရင်ဒီကြောပြင်းတစ်ပြင်းလုံးဆုတ်ပြတ်သွားတဲ့အထိရိုက်ခံရတာကြီးနောက်ခဏလိုလမ်းလျှောက်လို့မရနိုင်တဲ့အထိအောင်ဟိုဘယ်လိုပြောမလဲလုံအောင်ဟိုလမ်းလျှောက်လို့ဟိုတယောက်တည်းသွားပြီးလမ်းလျှောက်လို့မရတဲ့အထိတရားလူကတယောက်တွဲပြီးသွားတဲ့အထိလိုအဲ့လိုစိုးရွားတော့သူကဖြစ်ခဲ့ရပေါ့နော်။စိတ်ပိုင်ဆိုင်ရာထိခိုက်ပျက်စီးအောင်နှိမ့်ဆက်တာတွေကလည်းတနိုင်ငံလုံးကထောင်တွေမှာလုံနေကြလို့ရတဲ့ခုဖြစ်ပါတယ်။အမှောင်ခန်းထဲမှာပိတ်လောင်ထားပြီးအသက်အန္တရာယ်ကိုချင်းချောက်ခံရတာမျိုးတွေပါ။နောက်တစ်ခုကအဖမ်းခံရသူတယောက်ကိုခဏလောက်လှုပ်ပေးပြီးပြန်ဖမ်းတာလည်းရှိပါတယ်။အောက်တိုဘာလတုန်းကမြန်မာနိုင်ငံအလဲပိုင်းကနိုင်ငံရေးအကျဉ်းသားတယောက်ကိုလွတ်ငင်းချမ်းသာခွင့်နဲ့လွတ်ပေးခဲ့ပြီးနောက်ရှစ်ရက်ကြာမှပြန်ဖမ်းခဲ့ပါတယ်။သူကိုစစ်ကြောရေးကိုခေါ်သွားပြီးအသက်သေဆုံးတဲ့အထိနှိမ့်ဆက်တာခံခဲ့ရပါတယ်။အဆိုးဆုံးခြေအနေကတော့ထောင်အာဏာပိုင်တွေကဖမ်းဆီးခံနိုင်ငံရေးအကျဉ်းသားတွေကိုသူ့ရဲ့ရှေ့နေမိသားစုတွေနဲ့တွေ့ခွင့်ပိတ်ပင်ထားစေမှာပဲ။လိင်ပိုင်းဆိုင်ရာစော်ကားတာ၊မတိန်ကျင်တာတွေတွေ့ကြုံရတာပါ။နိုင်ငံရေးအကျဉ်းသားများ၊ကုညီဆောက်ရှောက်ရေးအသင်း AAPP တာဝန်ရှိသူတူဦးကတော့ဖမ်းဆီးခံနိုင်ငံရေးအကျဉ်းသားမိသားစုဝင်တွေကိုထောင်ဝင်စာတွေ့ခွင့်ကန့်သတ်တာဟာအဆိုးဝါးဆုံးလူ့အခွင့်အရေးချိုးဖောက်မှုတစ်ခုဖြစ်တယ်လို့မှတ်ချက်ပြုပါတယ်။ခုလိုမျိုးဒီနိုင်ငံရေးအကျဉ်းသားတွေကိုဒီထောင်ဝင်စာမိသားစုနဲ့ထောင်ဝင်စာတွေ့ခွင့်မပေးတဲ့ကိစ္စကတော့အကျဉ်းသားအခွင့်အရေးကိုအပြည့်အဝချိုးဖောက်တာဖြစ်ပါတယ်။အဲ့တော့အကျဉ်းထောင်ထဲမှာရှိတဲ့အကျဉ်းသားတွေကမိသားစုနဲ့တွေ့ခွင့်ရကိုရပါမယ်။မိသားစုတွေကပို့ပေးတဲ့ဒီပါဆယ်တွေပါလက်ခံရရှိဖို့လိုအပ်ပါတယ်။ဒါကဒီနိုင်ငံရေးအကျဉ်းသားတွေတင်မဟုတ်ပါဘူး။အကျဉ်းသားအလုံးရဲ့အခွင့်အရေးကိုချိုးဖောက်လိုက်တာဖြစ်တယ်ပေါ့နော်။ဒါအင်မတန်ဆိုးဝါးတဲ့လူ့အခွင့်အရေးချိုးဖောက်မှုတစ်ခုဖြစ်ပါတယ်။ဖက်စီခံနိုင်ငံရေးအကျဉ်းသားတွေဟာထောင်အာဏာပိုင်တွေရိုက်နှက်နှိပ်စက်လို့ဒဏ်ရာရတာဖြစ်စေနေထိုင်မကောင်းတာဖြစ်စေစီးကူးသခွင့်တင်ပြရမှာလဲပယ်ချခံနေရသလိုကိုနီကိုဟန်နဲ့ကူးတနေတာဖြစ်ပါတယ်ထောင်စည်းရုံတွေမှာတွားရောက်ပြတာရင်လဲပါရာစီတမောနဲ့ဗာမီတွန်ကလွဲပြီးကြံစည်ဝါပစ္စည်းရရှိတာမရှိဘူးလို့နိုင်ငံရေးအကျဉ်းသားတွေကပြောပါတယ်ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးကလူ့ခွင့်ရေးကောင်စီကိုတင်တဲ့အစီရင်ခံစာမှာလဲဖက်စီခံရသူတွေဟာစစ်ကြောရေးမှာကာလကြာရှည်စွာနှိမ့်ဆက်နီးပေါင်းစုံနဲ့ညှဉ်းပန်းခံရတယ်လို့မှတ်တမ်းတင်ထားပါဗျ။စစ်ကြောရေးမှာလိင်ပိုင်းဆိုင်ရာကျူးလွန်ခံရတာတွေအာဓမပြုကျင့်ခံရတာတွေနဲ့ဖက်စီခံရရစဉ်အစာရေစာဖြတ်ခံရတာတိုက်ပိတ်ခံရတာရစစ်နဲ့တိုးတာအမျိုးမြင်မသိတဲ့ဆေးတွေထိုးသွင်းခံရတာနဲ့အစ္စလမ်ဘာသာဝင်တွေဆိုရင်ဝတ်တာအတင်းမျိုးချခိုင်းတာမျိုးတွေလည်းပြုလုပ်တယ်လို့ဒီစီရင်ခံစာမှာဖော်ပြထားပါဗျ။အစီရင်ခံစာမှာကျူးလွန်သူတွေတာဝန်ခံမှုရှိဖို့နဲ့အကျက်တဲကာလကိုဖြည့်ရှင်းနိုင်ဖို့နိုင်ငံတကာအတိုင်းဝိုင်းနေနဲ့စွမ်းနိုင်သမျှအပါဝင်ကူညီကြဖို့အတွက်မြန်မာပြည်သူတွေခံစားနေရတဲ့ထိတ်လန့်စရာနိုင်ငံတကာဥပဒေချိုးဖောက်မှုတွေကနိုင်ငံတကာရဲ့ခိုင်မာတဲ့စီးလုံးညီညွတ်ပြီးပြတ်သားတဲ့တုတ်ပြတ်မှုကိုတောင်းဆိုပါတယ်လို့ဆိုထားပါတယ်ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတဦးကတော့အကျဉ်းထောင်ထဲမှာစေကူတာခွင့်မရတာကြောင့်အသက်သေဆုံးတာတွေရှိနေတယ်လို့ဆိုပါတယ်
ကျမရဲ့ဆောက်ဆောင်မှုအချိန်ကကျမရဲ့ဆောက်ဆောင်မှုကထောင်ထဲမှာစိုးရွားရပဲပြောမယ်ဆိုရင်ကျွန်တော်တို့ဘာယောဂဖြစ်ဖြစ်ဟိုပါရာစီမွန်နဲ့အာမီတိုမဲရတဲ့အဖြစ်မျိုးကိုကျောင်းရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ရှင်းနေစဉ်အတော်တွေမှာဆိုရင်ဟိုလူတူအသက်ဆုံးရှုံးတဲ့အခြေအနေဒီကိုရောက်လိုက်တယ်ပေါ့နော်တော်ဟိုကျမရဲ့ဆောက်ဆောင်မှုမရလိုက်တဲ့အတွက်ဒီစီးကျိုးတက်ပြီးတော့အသက်ဆုံးပါသွားတဲ့လူတူလည်းရှိခဲ့တယ်ပေါ့အချင်းထောင်လက်ဆွဲဥပဒေပုံမှန်1100ထောင်အာဏာပိုင်တွေနေနဲ့အချင်းသားတွေကိုကတိကာမဖြစ်စေပဲစစ်စစ်တနာထားပြီးလူသားချင်းစာနာကဂရုဏာထားဆက်ဆံရမယ်လို့ဖော်ပြထားပါတယ်။အချင်းသားတွေရဲ့ပြောပြချက်တွေကိုလည်းဂရုတဆိုင်နားထောင်ပေးရမှာဖြစ်ပါတယ်။ဒါ့အပြင်အချင်းထောင်လက်ဆွဲဥပဒေပုံမှန်1100အချင်းသားတူဟာအချင်းထောင်ဝန်နဲ့ဒါမှမဟုတ်တခြားသူတူကိုအသက်အန္တရာယ်ပြုတာထောင်စုပူတာပြုလုပ်မှသာရိုက်နှက်ဖို့နဲ့ရိုက်နှက်ရမှာလေအင်အားအလွန်ကြုံမတုံးရဘူးလို့ပြဋ္ဌာန်းထားတာဖြစ်ပါတယ်။ထို့တန်ကစကားပြောခွင့်ရခဲ့တဲ့တရားလွှတ်တော်ရှိနေတယောက်ကလည်းအခုလိုပြောပြထားပါတယ်။ဒီအချင်းသားတွေကိုရိုက်နှက်မှုနဲ့ပတ်သက်လို့ကတော့အချင်းထောင်လက်ဆွဲဝေးအပိုက်134မှာအချင်းထောင်အရာရှိဝန်ထမ်းတူကမိမိကိုအန္တရာယ်ပြုတာဒါမှမဟုတ်အခြားသူတူရဲ့ဟိုအသက်သုံးခုခန္ဓာကိုယ်ကိုအပြင်းထန်ဒီချိတ်ခဲ့အောင်အန္တရာယ်ပြုတာမျိုးကိုကာကွယ်ဖို့သုံးမှုထောင်းမှာစုပူထကြွခြင်းကိုကာကွယ်ဖို့ကလွယ်ပြီးတော့ဒီအချင်းသားတယောက်ကိုဘယ်အကြောင်းနဲ့မှမရိုက်နိုင်ရဘူးဆိုပြီးတော့ပြဋ္ဌာန်းထားတာရှိပါတယ်တကယ်၍အန္တရာယ်ဘေးရန်ကိုကာကွယ်ဖို့သုံးမှုစုပူထကြွမှုကိုကာကွယ်ဖို့လိုအပ်ခဲ့လို့ရိုက်နိုင်ရမယ်ဆိုရင်လည်းလိုအပ်တည်းပို့ပြီးအင်အားမသုံးရဘူးလို့ဒါအတိအမြင်ကျွန်တော်တို့ပြတ်ထမ်းပေးထားတာရှိပါတယ်။ဒါကြောင့်ထောင်အနာပိုင်တွေရဲ့လောက်ရဟာသခင်အားရကျွန်ပါဝတဲ့ပုံစံမျိုးဖြစ်ပြီးအချင်းထောင်အဥပဒေအချင်းထောင်လက်ဆွဲဥပဒေနဲ့လုံးဝဆန့်ကျင်နေတယ်လို့ဆိုပါတယ်။နိုင်ငံတော်မှာရှိတဲ့အချင်းထောင်တွေမှာကြုံတွေ့ခဲ့ရတဲ့နောက်ထပ်ပြဿနာတစ်ခုကတော့ COVID-19 ရောဂါဖြစ်ပွားမှုပါ။တာတကအဖြစ်မွန်ပြည်နယ်ရှိအချင်းထောင်နှစ်ခုဖြစ်တဲ့မော်လမြိုင်နဲ့တထုံမှာကိုဗစ်ရောဂါကူးစက်မှုတွေဖြစ်ပွားခဲ့ပြီးအကျဉ်းသားများပြားကရောဂါဒဏ်ကိုခံခဲ့ရပါတယ်။အဲ့ဒီလိုရောဂါကူးစက်မှုအတွက်တိကျကုသမှုမရရှိသလိုမိမိဘာသာပဲဆေးဝါးမှယူပြီးကုသခဲ့ရတယ်လို့ပြန်လွတ်လာခဲ့တဲ့အမည်မဖော်လိုတဲ့နိုင်ငံရေးအကျဉ်းသားတဦးကပြောပါတယ်။အဂတိလိုက်စားမှုနဲ့ထောင်ဒဏ်22နှစ်ချမှတ်ခံရရတဲ့မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကလည်းအဒီကာလအတွင်းကိုဗစ်ရောဂါကူးစက်ခံရပေမဲ့လည်းအများနည်းတူစေကုသခံယူခွင့်မရခဲ့ပါဘူးမြန်မာနိုင်ငံမှာတော့စစ်အာဏာရှင်ကိုဆန့်ကျင်တဲ့နိုင်ငံရေးအကျဉ်းသားတွေဟာအခုခါမှာတော့စစ်ကြောရေးမှာရိုက်နှက်နှိပ်စက်တပ်ဖြတ်ခံရတာရဲအချုပ်နဲ့အကျဉ်းထောင်တွေမှာမတရားနှိမ့်မနှိပ်စက်မှုတွေကိုစွတ်စွတ်ဝါဝါခံစားနေရပါတယ်မည်သို့ပင်ဖြစ်စေအကျဉ်းသားတွေပေါ်လူခွင့်ရေးချိုးဖောက်နေတဲ့စစ်အုပ်စုအပါအဝင်ထောင်အာဏာပိုင်တွေအနေနဲ့ကျူးလွန်ခဲ့တဲ့ပြစ်မှုတွေကိုတစ်ချိန်ချိန်မှာပြန်ပြီးပိတ်ဆက်ရမယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးတင် AAPP တာဝန်ရှိသူတို့ကမှတ်ချက်ပြုပါတယ်လူခွင့်ရေးချိုးဖောက်မှုကသူတယောက်တည်းကိုချိုးဖောက်တာမဟုတ်ဘဲနဲ့မိသားစုတစုလုံးအတိုင်းဝန်းတစ်ခုလုံးကိုချိုးဖောက်လိုက်တာဖြစ်ပါတယ်ဒါရင်နဲ့ပတ်သက်ပြီးတော့လေခုနပြောခဲ့တယ်လို့ပဲကျွန်တော်လက်ရှိတာဝန်ထားတဲ့ဒီမတရားအကြမ်းဖက်အာဏာလူစစ်အုပ်စုအပါအဝင်ဒီအကျဉ်းတော်တွေမှာတာဝန်ယူနေတဲ့ကျွန်တော်တာဝန်ရှိတဲ့သူတွေအားလုံးအဆင့်ဆင့်သောတာဝန်ရှိတဲ့သူတွေအားလုံးကတစ်ချိန်မှာပြန်ပြီးတော့ပေးဆက်မှာဖြစ်ပါတယ်ခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြကြရလို့ကျေနပ်မယ်လို့ဒို့အတန်အဖွဲ့သားတွေကမျှော်လင့်ပါတယ်။ဒီဆောင်မှာလုံခြုံရေးအခြေအနေတွေကြောင့်နာမည်တွေကိုထည့်သွင်းအသုံးမပြုထားပါဘူး။ဒို့အတန်အပန်းစဉ်အတန်လွင့်အစီအစဉ်ကို Frontier မြန်မာ website နဲ့ Facebook Seminar အပြင်ဒို့အတန် Facebook Seminar, SoundCloud, YouTube, iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တင်ငင်းနေနေမနက်6:00ကနေ9:00အတွင်းမှာလဲနားဆင်နိုင်ပါတယ်။ဒီစီစဉ်ကိုအလူရှင်တွေကပန့်ဖို့ကူညီထားပြီး Frontier မြန်မာနဲ့ Foundation Hero တွေကပူးပေါင်းတင်ဆက်ထားတာဖြစ်ပါတယ်။ဒို့အတန်အစီအစဉ်ကိုနားဆင်ပြီးရတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။